အာနာသိမ့်မှုအလွန်နှစ်နှစ်ကျော်အတွင်းစွမ်းအင်ကဏ္ဍကနေနိုင်ငံခြားရေးနှိမ့်နှံမှုအများဆုံးဆက်ရနေပါတယ်။စွမ်းအင်ကဏ္ဍကိုဝင်ခဲ့တဲ့နိုင်ငံခြားရေးနှိမ့်နှံမှုဟာအမေရိကန်ဒေါ်လာ4ဘီလီယံလေးပါရှိခဲ့ပါတယ်။ဒါဟာနှစ်နှစ်ကျော်အတွင်းရခဲ့တဲ့စုစုပေါင်းနိုင်ငံခြားရေးနှိမ့်နှံမှုရဲ့80ရာခိုင်နှုန်းကျော်ဖြစ်ပါတယ်။စွမ်းအင်ကဏ္ဍကရခဲ့တဲ့ရေးနှိမ့်နှံမှုဟာအာနာသိမ့်ပြီးနောက်ပိုင်းပိုများခဲ့တာပါ။ဒီလိုများခဲ့တာက2021ခုနှစ်မေလမှာဖွင့်ပြခဲ့တဲ့မီးလင်းကြိုင်စွမ်းအင်စီမံကိန်းနဲ့သက်ဆိုင်ပါတယ်။တရုတ်ရင်းနှီးမြှုပ်နှံမှုဖြစ်တဲ့မီးလင်းကြိုင်စီမံကိန်းတန်ဖိုးဟာအမေရိကန်ဒေါ်လာ 2.5 ဘီလီယံကျော်ရှိပါတယ်။2022ခုနှစ်ဇူလိုင်လမှာလည်းအမေရိကန်ဒေါ်လာတန်း900ကျော်တန်ကြီးရှိတဲ့စီမံကိန်းတစ်ခုစွမ်းအင်ကဏ္ဍထဲဝင်ခဲ့ပါတယ်။ဒါကိုဘယ်နိုင်ငံကရင်းနှီးမြှုပ်နှံခဲ့တယ်လဲဆိုတာကိုတော့တိတိကျကျမသိရသေးပါဘူး။အာနာသိမ့်မှုအလွန်နှစ်နှစ်ကျော်ကာလအတွင်းဝင်ရောက်ခဲ့တဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေထဲမှာတရုတ်နိုင်ငံကအများဆုံးဖြစ်ပါတယ်။ရခဲ့တဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုအားလုံးရဲ့ထက်ဝက်ကျော်ဟာတရုတ်ရင်းနှီးမြှုပ်နှံမှုတွေဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုကလည်းအမေရိကန်ဒေါ်လာတန်း900ကျော်ရှိခဲ့ပါတယ်။အိန္ဒိယနဲ့ EU ဘက်ကရင်းနှီးမြှုပ်နှံမှုတွေဝင်ခဲ့တာရှိပေမဲ့ပြောပလောက်တဲ့ပမာဏမဟုတ်ပါဘူး။အာနာသိမ့်မှုအလွန်နှစ်နှစ်ကျော်အတွင်းအာဆီယံနိုင်ငံတွေရဲ့ရင်းနှီးမြှုပ်နှံမှုတွေထဲမှာစင်ကာပူနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုကအများဆုံးအဖြစ်ဆက်ရှိနေတုန်းပါပဲ။နှစ်နှစ်ကျော်အတွင်းစင်ကာပူနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုကအမေရိကန်ဒေါ်လာ 1.5 ဘီလီယံကျော်ရှိပါတယ်။ဒီပမာဏဟာအာဆီယံနိုင်ငံတွေကလာတဲ့ရင်းနှီးမြှုပ်နှံမှုအားလုံးရဲ့90ရာခိုင်နှုန်းနီးပါးဖြစ်ပါတယ်။အာနာသိမ့်မှုအလွန်ဝင်ရောက်ခဲ့တဲ့စုစုပေါင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုတန်ဖိုးဟာအမေရိကန်ဒေါ်လာ 5.4 ဘီလီယံကျော်ကိုရှိပါတယ်။အာနာမသိမ့်ခင်ကာလတွေနဲ့ရှင်ရင်တော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုကျဆင်းသွားတာပါ။2019-2020ဘဏ္ဍာနှစ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုအမေရိကန်ဒေါ်လာ 5.5 ဘီလီယံကျော်ရှိခဲ့ပါတယ်။အာနာသိမ့်နှစ်နှစ်ကျော်အတွင်းရခဲ့တဲ့ရင်းနှီးမြှုပ်နှံမှုပမာဏဟာအရင်တစ်နှစ်စာဝင်ခဲ့တဲ့ပမာဏထက်တောင်နည်းခဲ့ပါတယ်။